ပြောမြတ်ကောင်းနေနေတာစေရမင်းသဘောတိုင်းလိုက်လို့တတ်တာယူမပိတ်ချင်လို့ကွယ်မသွားနဲ့အရင်မင်းလေးကကိုယ့်ရဲ့ဘဝပါရော်လေးဆုံးဆုံးချင်းများနေတာယုံကြည်ရဲ့ကလို့ဆုံးဖြစ်သွားလားစေရတော့လုံးလာတဲ့ရရနာချင်နေတာသူတွေရက်စမှု